go ha chana phai sa lo bya chana thame le jwe ba la chana ka bo ma ka pai nai khan ya lo pa san ya na mi shi do bya ya me ku lo lou sa na lou ja na me ji ya da le kwa che kaung la kaung ku lo taung sa me ma che hu la ya yang gong myo yi ya le kwa train na da ne po po pi lo ko lai da da dong sa le so la le ma na mo le sai sa phwin ne ya la lai de a lu ga la lai de da dong sa မနေ့တရကွာရောင်းဝယ်မကောင်းပါဘူးဆိုမင်းကြည့်ရတာကြက်စီတုံးနေရသွားတော့ကွာဒီမှာရှင်ကျမကြည့်နေကြပြီ။ဆိုင်ထဲမှာရှင်းအသိရှိလို့လား။ကျမဘာကူညီပေးရမလဲ။အသိတော့မရှိပါဘူးဗျာ။မရှင်းတန်းဝင်ခံရရင်ကျွန်တော်ဟင်းဝဲကြီးဖိုက်စာနေတာဗျာ။အော်အဲ့ဒါများရှင်ဆိုင်ထဲမှာဝင်စားဖို့ကျွန်တော်မှစားဖို့လည်းပတ်စံမရှိဘူးဗျာ။ကျွန်တော်ကားပေါ်မှာကပိုင်းနိုင်ခံလဲရတယ်ဗျာ။ပတ်စံရောဖုန်းရောအကုန်လုံးပါသွားတယ်ဗျာ။ရှင်ကနေရတက်လား။ဟုတ်ပါတယ်ဗျာ။ကျွန်တော်ကကော့တောင်းခမောက်ကြီးဘက်ကလာတာပါ။အဲ့လိုပဲရန်ကုန်မှာကပိုင်းနိုင်အရန်ပေါ်တာ။ဒီထားမှာတော့ကားကြတယ်။ကဲပါ။ဆိုင်ထဲဝင်လာလေ။ကျမလည်းကုတူပြလိုက်မယ်နော်။တကယ်ချင်းမလား။တကယ်ချင်းမလား။ကျူးတင်လိုက်တာကြာ။မောင်လေး။ထမင်းလေးတော့ပြင်တော့ပြီနော်။ရှော့ဒီမှာရှင်းတော့။မောင်စားတော့မောင်ဟာတည်းချက်ယူလို့ရတယ်။ကျမဒီနားမှာကျမသမီးကိုကြောင်းတော့ကျလာပြီပြန်လာခဲ့မယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါခင်ဗျာသဘောကောင်းလိုက်တဲ့ဆက်ရှင်ပါရှင်ဒီမှာဘာလုပ်နေတာလဲရှင်ဘသူကပကံစီးခိုင်းတာရောကျွန်တော်ဘူးမမခိုင်းပါဘူးဗျာဟိုလေကျွန်တော်အလကားစရာအာနာလို့အလကားမစားကျင်တာနဲ့ကျွန်တော်ဟိုပကံစီးပြီးနေရတာနောက်ပြီးတော့ဆိုင်မားတဲ့လူအရန်ကြနေရလေမဟုတ်တာရှင်ဒီလိုလုပ်ဖို့မလိုပါဘူးကျမကပြီးတော့ရှင်စေတနာတတ်တဲ့ကျွေးတာအော်ကြည့်ပါဦးပကံစီးရအောင်တော်တော်ပြီးနေပြီရှင်အလုံးလောက်တော့တွက်သားပဲနော်ကဲပါဒီညတော့ဆိုင်ရောက်ကောက်နေနေဒီမှာပဲအိတ်လိုက်တော့နှစ်ခါကြမှာရှင်သွားချင်တဲ့နေရာကိုထပ်သွားပေါ့တကယ်ပြောလားဗျာဝမ်းသာလိုက်တာကျွန်တော်လည်းထမင်းကြွေးတယ်နောက်ပြီးတော့လည်းတညတာတဲခုံပြည့်ရတဲ့အထူးကျေးဇူးတင်ပါတယ်နော်ညပါတယ်ရှင်အဲ့ဒါပကံရင်မစတဲ့တော့တော့တော့အော်အော်ရပါတယ်ဗျာဟိုဆိုင်မှာလူတွေအများများနေတော့လေကျွန်တော်ဒါလေးပဲကူပြီးဆေးပြတယ်နော်ဒါလေးကကျွန်တော်ခွင့်ပြပါဗျာအဲ့ဆိုလည်းပြီးရောဟုတ်ကဲ့ဟုတ်ကဲ့ကဲကြည့်မလုပ်ပါနဲ့ဆိုရှင်လုပ်နေပြန်ပြီဟုတ်တယ်မလေးကျွန်တော်ဒုက္ခရောက်တဲ့အချိန်မှာကျွန်တော်ကိုထမင်းနဲ့ကြွေးတယ်ဒေးဆယ်ပေးရတဲ့ကြောင့်ကျွန်တော်ဒါလေးတော့ပြန်လုပ်ခွင့်ပေးပါနော်ကဲပါရှင်းရကျွန်တော်ပြောစရာရှိရင်ထားရအောင်ဟုတ်မနေ့ကစကားကောင်းနေရတဲ့ရှင်းနာမေရမမေးလိုက်ရအောင်နည်းနည်းရှင်းနာမေရကျွန်တော်နာမေရမင်းထားပါဗျာဟုတ်ကျွန်မနာမေရတစ်စင်းမှာကျွန်မမျိုးသားတော့ခီးချွန်းလို့လူနဲ့နေကြတဲ့အောင်ကျွန်တော်တပည့်လေးဝါဆိုတော့ရှင်မနဲ့တွေ့လိုက်မှာပေါ့ပြီးတော့သူကျရှင်သွားတယ်ဟုတ်တွေ့လိုက်ပါလေဗျာဟောမက်ကဇင်ရဲ့တမီဝါဆိုတာအရင်ချစ်ဖို့ကောင်းတယ်နော်ဒါနဲ့ရှင်ဒီနေ့ရှင်ငယ်ချင်းကိုသွားရှာမှာလားအဟုတ်ကျွန်တော်သွားရှာမှာဗျာဒိစာတိကြတော့မသိပြင်မဲ့ဒီလုံးတော့နေရတော့ကျွန်တော်သိရဗျာဒါပေမဲ့မင်းဆက်ပြီးကျွန်တော်သွားရမှာပဲအဲ့ဆိုရင်ဒီလမ်းကြီးနဲ့တောင်းယူရနော်အမဟုတ်တာဗျာကျွန်တော်မြည်ရစင်းနဲ့ကျွန်တော်ချင်းချင်းပဲသွားလိုက်ပါမယ်ဗျာယူရပါရန်ကုန်မြို့ဆိုတာရှင်ငယ်လို့စစ်စစ်လေးမဟုတ်ဘူး WBC ပြီးသွားရမှာယူရပါတကယ်ကြည့်လို့မသိဘူးဆိုရင်ရှင်ဂျူပြန်လာခဲ့လေကျွန်တော်ရှင်ကြည့်စစ်စစ်ပေးမယ်ဘယ်လိုကျေးဇူးဆက်မှာမသိဘူးဗျာမက်ကဇင်းနဲ့တွေ့တာကျွန်တော်တကယ်ကိုကံကောင်းပါတယ်ဒါမှမဟုတ်ကျွန်တော်ရောင်းလေတဲ့ဒုက္ခရောက်နေတော့မှာလို့ရမှာဟုတ်ပါတယ်ရှင်ယူထားလိုက်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာThank you.
ตอนนี้ทีมงานมาแล้วเว้ยเอ้ยตาเดียวล่ะเฮ้ยอะกูอยู่ว่ะดิฉันเอามีซ่าเลยชื่อหรือเปล่ากูโหดีไซน์ใบเชียงเลยแม้แต่สิ่งนี้ตัวจริงหรือเปล่านี่เลยไซน์ยังมาเลยล่ะไซน์ใบเชียงอะกูอยู่ดิแม้แต่สิ่งไม่ใช่เปล่าเออมาบอกที่จ้องแล้วบอกมาเว้ยเปล่าว่ะดิจ้าเราจะไปลงไอ้ตัวเซนิลเราก็ยีสูเลยทีมงานใส่หน้าเมนเนี่ยเลยเพื่อนว่าเรา อ๋ออ่ะส่วนใหญ่ยังพูดกันในสายบัญชีเดียวกันเลยดูเว้ยดีใจเลยสายพูดอะไรไปเลยสิเดียวกูลองดีใจพูดหน้าตรงหน้าเลยสิเดียวเนี่ยอ๋อถ้าส่วนทุกเพื่อนพี่บอกกูเนาะไม่ว่าซาตาบอกนะมาซาตาบอกกูเนี่ยฉันเอาทุกเรื่องชามาพี่บอกมาเลยเขาไม่รับกูเฮ้ยแล้วเราจะ เลลาลาเวล่ะปานเปียเปียดีรู้เลยอ่าดีรู้ป่ะดาราเอ้ฉันเอาดาราชิวเวลาเกล่าป่ะนาวีรอดาราเลยไม่พิสิทธิ์อาซาตอดิฉันเอาลาปุบีดาดาราเอ้อดาราว่าเลยนัสมาชิมาฉันเอาโอเคเนาะเมนูเชลูสุราไม่ได้สุดเดียวมันละกว่าเจ้าเนี่ยจะนั่นเลยบีดาวะเสียเลยเมนูอะไรที่เราเอาลงเลยปังปุบีบูดาวันชีดีกว่าอะไรเราไม่บอกดาราเอ้ฉันเอาเซมิปีเรจิฉันเอาไหนเงี้ยจะต้องเอาเลยดาราเอ้ฉันเอาเอลูเอเดซิมแต่นี่ซีกูจารีอากงโน่เวกุยซังย
အဲ့လိုဒီကျေးဇူးတင်တယ်မလို့ပါဘူး။ဟာကျေးဇူးဆက်ဆရာတယ်မလို့ပါဘူး။ဟုတ်တာဒါဒါရေဒါနဲ့ဒါတော့ကြည့်ရတာလေပိန်သွားဆိုပဲနော်ခင်ဗျာ။ဟုတ်တယ်ခုတလုံးပါလေစေသူမအရေးပေါ်လူနာတွေများတော့နေမညမလားဖြစ်နေတော့လေဟိုကြည့်ရတာအားကြောင့်မလို့လားမသိဘူးနည်းနည်းပိန်သွားတာကွာ။ကျမကကိစ္စပါဒေါ်နာရေမနေ့ကွာစိတ်မကောင်းစရာလေးတခုပါ။ဘာလို့ဖြစ်တာလဲဒေါ်နာရေကလေးမလေးတယောက်လေခုနောက်မှာကြိတ်ရောင်လို့ခွဲစေရမယ်။အတွေ့သူမိဘမန်းသစင်ခင်ဗျာ။ကိုကြီးမတက်နိုင်လို့ငုံလဲတာကွာစိတ်မကောင်းဖြစ်နေလားဟာလားဆရာမတ်တဆင်ဆိုတာအသားပြည့်ပြည့်စပင်းရှင်ရှင်နဲ့တူတမီလေးကဝါဆိုလားမသိတော့ဟုတ်တယ်လေအာမောင်မေကန်နဲ့ဘယ်လိုများပတ်သက်နေလို့လဲကျွန်တော်တိတယ်တယောက်ဖြစ်နေတာပါအတော့တော့ဒါဆိုရင်လေကျွန်တော်တခုတော့ကူညီပေးပါလားပြောဘာကူညီပေးရပါလဲပြောအဲမတ်တဆင်ရဲ့နေရာလေးစာလေးနဲ့ဖုန်းနံပါတ်လေးကိုကျွန်တော်ရနိုင်မှာတော်တာအော်ရပါတယ်သူစိတ်မတန်းနဲ့သူ့ရဲ့အိမ်လေးစာလေးရှိနေတာပဲလေဖုန်းနံပါတ်လေးရှိနေတာပဲဆရာ Industry Policy ကလိဆာနဲ့ဖုန်းနံပါတ်လေးယူရလဲလေတောင်းယူပေးလိုက်ဆရာဒီကနေဖုန်းဆက်ပေးလိုက်မယ်မမင်းကပြန်ယူရလိုက်နော်အာဟုတ်ကဲ့ပါဒေါက်တာကျေးဇူးတင်ပါတယ်ဒေါက်တာဒါဆိုရင်ကျွန်တော်တောင်းခွင့်ပြပါအောင်ဒေါက်တာကောင်းပါပြီကျေးဇူးပါဒေါက်တာကောင်းပါနော်ဒေါက်တာကျေးဇူးပါပါညီမေဟုတ်ဒီနားလေးမတ်တဆင်အောင်တိလာမယ်မတ်တဆင်အော်ဝါဆုံးမလေးကိုပြောတာထင်တယ်အဟုတ်ပါပြီဗျအာမတ်တဆင်တော့ရဒီအိမ်ပဲဒါမဲ့တောခထားတာဆိုတော့အပြင်နေပါရီသွားတယ်ထင်တယ်ခဏစောင့်စောင့်နေလိုက်လေအဲ့ဆိုကျွန်တော်ဒီမှာဆောက်လိုက်ပါမယ်ဟုတ်ကဲ့ပါကျေးဇူးပါနော်ဟုတ်ကဲ့ပါသမီးဘာမှအားမငယ်နဲ့နော်မိမရှိတဲ့မဲ့ပစ္စည်းအလုံးဝမ်းချိုင်ပြီးသမီးကိုစိတ်ကူပြီးမှကြားလာဟုတ်ကဲ့ပါမမီးမမေဟိုရှင်းတော့တမောဦးရှင်းမမတရဘလူလမ်းကိုအေးဟုတ်တယ်ဘလူလမ်းကိုလာတွေ့ကြည့်ရအင်းဒီမှာဒီမှာအော်မတ်သင်ကျွန်တော်မှတ်မိလားရှင်းရှင်းမလို့လဲကျွန်တော်တိလို့လားကျွန်တော်ကဘင်းခံပါလုံခဲ့သော10နှစ်လောက်ကကျွန်တော်ကိုထမင်းကြွေးပြီးတညတော့မှမတ်သင်တို့ရဲ့ဆိုင်မှာဖိအိတ်ခဲ့ဘူးရယ်လေငါပြီးတော့ကျွန်တော်အလုပ်သွားမယ်ဆိုပြီးတော့ကျွန်တော်ကိုလမ်းစိတ်ပါထုတ်ပေးဘူးရယ်လေอ๋อติบิติบิจม้าแม่มีกูมิ้งแกเออว่าရှင်းပြတ်မလားတော့ရှင်းလမ်းမအဆင်ပြေရလားလို့တော့ကျမတွေးနေသေးတာရှင်းအခုပုံစံအရင်ကိုပြောင်းလဲပါတော့ကျမချက်ချင်းမမတ်မိလိုက်ဖြစ်သွားတာခြေလေးကြောက်ပြီဆိုတော့လေအော်မဆင်ဘိုးကလည်းရွာနေရဆိုတော့ကျွန်တော်တို့ EC စကားလေးပြောအောင်ဆိုင်ဆိုင်သွားပြီးရောလीနော်ကဲအောင်တော့နော်ကျွန်တော်မတ်တဆင်ကိုဆိုင်ရောက်သွားတယ်ရေညဒါမျိုးလုံးဝဆက်တူလို့မရဘူးဆက်တပြက်ခဲ့တယ်ဒီနေ့မှပဲတက်တဲ့ဆက်ဆံမတ်တဆင်ကိုတွေ့ရတယ်ကျွန်တော်ရမ်းမသားခဲ့တယ်ဟုတ်တယ်ကျွန်မဘလို့ဆောင်ဆုံးမရဲ့နောက်မှာကျွန်တော်တို့စီးပွားရေးတော်တော်ကြောက်ရတယ်ကျွန်မဖေနဲ့အမေကလည်းကိုဗစ်ရောဂါနဲ့ရှင်းစင်းတော့ဆင်းပြန်ဆုံးသွားကြရတယ်ဘဝရဲ့လုံးရည်လေးပေါ့ရှင်နေလိုက်မြင်လိုက်နဲ့မပြိုလဲအောင်ကျွန်တော်ကြိုးစားပြီးနေထိုင်ခဲ့တာဒါပေမဲ့ကျွန်မကိုကံကြမ္မာမျက်နှာကမပြေးပါဘူးအခုဆိုရင်တမီးလေးမှာအော်ကျွန်တော်တီးပြီးသွားပြီဗျာအခုမက်သစင်ပြနေတဲ့ဆေးကင်းကဒေါက်တာဆုအောင်ဆိုတော့ကျွန်တော်တီးပြီးဆွေးထားမယ်
တားလုံးတည်ပြီးပါပါပြီ။အခုသမီးလေးရောဂါခံစားနေရဝေဒနာကိုကြောက်ခင်းအောင်လို့ကျွန်တော်တောင်းပန်ယူပြီးတော့ကုသပေးခြင်းပါတယ်။မလုပ်ပါနဲ့ရှင်။ကျမတို့ရဲ့အပူတွေကိုရှစ်စီကိုမကူးဆက်စေချင်ဘူး။ကျမဘဝနဲ့ကျမရှိပါစေတော့။မဟုတ်တာပဲဗျာ။ကျမအခုလိုပြည့်ပြည့်စုံစုံချမ်းသာစွာနေနိုင်နေဆိုတာကကျွန်တော်ဒုက္ခရောက်နေတဲ့အချိန်မှာမက်ဒီဆင်အားပေးကူညီခဲ့တဲ့ဇကားတွေကကျွန်တော်တကယ်ကိုခွန်အားဖြစ်စေခဲ့ပါတယ်မက်ဒီဆင်ရဲ့မက်ဒီဆင်ပေးခဲ့တဲ့လမ်းစဉ်ကိုကျွန်တော်အသုံးပြုပြီးတော့ကျွန်တော်တငယ်ချင်းစီကိုကျွန်တော်ရောက်သွားခဲ့ရပြန်အဲ့ဒီမှာတငယ်ချင်းကလည်းကျွန်တော်အားချင်းသူလုံးလုံးတဲ့ဖားကြောင်ခေါ်သွားခဲ့ပြီဒီမှာပဲကျွန်တော်ဘန်ကောက်ရောက်သွားခဲ့တာပေါ့အဲ့ချိန်ဆက်ပြီးတော့ကျွန်တော်မက်ဒီဆင်နဲ့လုံးဝအဆက်သွယ်ပြတ်ခဲ့ရတယ်အခုသမီးလေးခံစားနေတဲ့ရောဂါဝေဒနာကိုလည်းကျွန်တော်ပြောင်းခင်းအောင်ကုသပေးခြင်းနဲ့ကကျွန်တော်ပြန်တော့လက်ခံပေးမှာနော်ဝမ်းသာလိုက်ရရှင်ဝမ်းသာလို့တော့ကျွန်တော်ဘာပြောမှမနာမှုသိတော့ရပါတယ်ဗျာကျွန်တော်ဘုံမှာမက်ဒီဆင်ရတကယ်ကိုကျေးဇူးရှိခဲ့ပါတယ်တမီးလေးဒီနေ့ဒီရှင်းဆက်ပြီးတော့ဘာမှစိတ်မပူနေတော့နော်တမီးနေကောင်းနေတမီးလေးနေကောင်းသွားရင်တမီးလေးသွားခြင်းနဲ့နေရာတွေပန်းချန်တွေကစားခွင့်တွေဥလိုက်ဖို့ရမယ်တမီးလေးစားခြင်းနဲ့လည်းဥလိုက်ခြင်းမယ်နော်တမီးလည်းမစားခြင်းနဲ့ပြောင်းတယ်ခန်းစားနေရောအမေတို့ပြချင်လို့ကဲအားမစိလို့ရတော့တမီးလေးအခုယောဂခန်းစားနေရဝေဒနာပျောက်ပြီးတော့မှတ်လိုက်တော့နော်ဒီနေ့ဆက်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့တမီးလေးရောမက်ဒီဆင်အောင်ပြီးတော့နော်Thank you.